Hello, ma'am. Mingla wa khnya. Ini jino pyo mae chaung ya ro. Aku sawo ma jaro phu nong ne han nong chaung ni ko to pya pi taw ma phit par de. Aro ha li no pyo pya kin ma YouTube channel li ne Facebook page li ko like and subscribe li lou pi ya aw lo jino taw su lai ya ba khnya. Haw wi da so yin jaro Microsoft ma jaro ဖုန်းနှုတ်ဒီအနှုတ်ဒီเนาะဘယ်လိုရေးမလဲเนาะဘယ်လိုရေးမလဲဘယ်လိုနေရာများတုံချလို့အတုံချရမလဲပေါ့เนาะဒါဆိုလို့ရှင်တို့အနှုတ်ဖုန်းနှုတ်ဟုတ်ပြီအနှုတ်ဆိုတာပေါ့ပြောတာလဲဆိုတော့တို့အကြောင်းအရာတစ်ခုခုပေါ့เนาะကိုကိုရေးသားတဲ့အကြောင်းအရာတစ်ခုခုကိုတို့ဒီရေးကြတယ် เนาะสารีเยจาเมสารีเยดีกว่าโลษิยไอ้กูเยดาได้สาเยอาจารย์อย่างเนี่ยอารมณ์สุจาบาတော့อนิตตาระดาโมอธิกจ้อจิเนี่ยเฉ็ดละตะละกอโตมะโหกูนอกแท้โหบาริแท้ပြီးတော့ဒီအကြောင်းအရာเนี่ยပတ်သက်ပြီးတော့ဘာတွေแท้ပြီးတော့ပြောခြင်းဒီလဲဆိုတော့เนาะအကြောင်းအရာတွေပုံမှန်မူတည်ပြီးတော့ကျွန်တော်တို့အောက်မှာ ဒီအောက်ခြေလေးမှာကျွန်တော်တို့နှုတ်ပုံစံမျိုးလေးအနေနဲ့ရေးသားတဲ့အနေထားမျိုးပေါ့เนาะအဲ့လိုဉာဏ်မျိုးမှာလည်းတုံးရတယ်ပေါ့เนาะဟုတ်ပြီနောက်တစ်ခုကကျွန်တော်တို့အန်နှုတ်အန်နှုတ်မဟုတ်ဖုနှုတ်เนาะဖုနှုတ်ဆိုတာကတော့ဘာလို့ဆိုလဲဆိုရင်ကျွန်တော်တို့ဒီစာမျက်နှာကြီးတစ်ခုလုံးမှာကျွန်တော်တို့စာရေးထားတယ်ရေးထားပြောလို့ရှိရင်အားလုံးရဲ့အဲ့ရေးထားတဲ့အားလုံးရဲ့ဟောပေါ့အနည်းချ
ဟောဈေးတာမှတ်ထားတာပေါ့เนาะအဲ့လိုမျိုးမျိုးမှာကျွန်တော်တို့တုံးတာဖြစ်ပါတယ်အဲ့တော့ကြည့်ကျွန်တော်လည်းတူတူအားလုံးလိုက်ပြီးတော့လုပ်ကြကြပါမယ်နော်ဒါဆိုမိုက်ခရိုဖုန်းလေးကိုကျွန်တော်စပြီးတော့ဖွင့်လိုက်မယ်ဟုတ်ပြီလမ်းတက်ကူမှတ်ယူမယ်ပြီးရင်ဒီလိုဒါလေးဖြစ်ပြီပေါ့အဲ့အဲ့ဒီမှာဆိုရင်ကျွန်တော်တို့စပြီးတော့ကျွန်တော်စရေးမယ်ဆိုရင်လောကမဲဟာဒီပါလောကမှာเนาะကျွန်
ကြည့်လိုက်ပါတော့အဲ့လိုရှိရင်အဲ့ဒီမှာကျွန်တော်တို့ရေးမယ်ကြာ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 ကြ
ဟုတ်ပြီကျွန်တော်ဒီလိုမျိုးလေးရေးပြီးသွားပြီပေါ့နော်အဲကျွန်တော်ကတော့လောလောဆယ်တလောက်ပဲရေးပါတော့နော်ဟုတ်ပြီအဲ့လိုမျိုးကျွန်တော်တို့ရေးပြီးသွားပြီဆိုလို့ရှိရင်အဲအဲ့ဒီမှာအာကိုပြောတဲ့အာကိုရေးရှင်းတဲ့ကိုရေးရှင်းတဲ့အကြောင်းအရာတွေရေးပြီးတကယ်အလုံးအချုပ်အနေနဲ့ကျွန်တော်တို့ဒီနေရာမှာကျွန်တော်ဘာသုံးမှတ်ဆိုအဲ့နှုတ်ကိုရင်သုံးပြမယ်နော်အဲ့နှုတ်ဟုတ်ပြီအဲ့နှ
ဒီမှာရှိတဲ့เนาะစာရည်ရဲ့အကြောင်းအရာတွေပတ်သက်ပြီးတော့အဲဒီမှာဖြစ်တဲ့ညာဖြစ်တဲ့ဘာအကြောင်းအရာညာအကြောင်းအရာပေါ့ဗျာစာအဆက်တက်ပြင်ကြည့်တာပေါ့အဲ့တော့ဖုနှုတ်အနှုတ်ဆိုတဲ့သဘောကဒါပါပဲเนาะအားလုံးအားလုံးကြည့်ပါအဆင်ပြေပါလိမ့်မယ်เนาะအားလုံးကျေးဇူးများကြီးတင်ပါတယ် thank you ပါเนาะ